ကျွန်တော်ကပြဲနေတယ်ဟာမပြောနဲ့ဟုတ်ကျွန်တော်ကပြဲနေတယ်လို့ရှစ်ပါရှောက်ပြောနေရလဲဘာလို့ရှောက်ပြောမှာလဲဗျာသူကပြဲလို့ပြဲနေတယ်လို့ပြောတာမယုံရင်ဟုတ်ကြည့်လိုက်ပါရှင်တော့ရှင်မမရိုင်းနဲ့